ပြည်သူနိုင်ငံသားများအားလုံးမင်္ဂလာပါခင်ဗျာတော်လန့်မနေ့ကင်းဖြစ်ပါစေ2024ခုနှစ်နိုဝင်ဘာလ24ရက်ဒီနေ့ဦးနေနေ့မနေ့မြန်မာပြည်တော်စုလွတ်လပ်သောပြည်နယ်အစိုးရအုပ်ချုပ်မှုအောက်ကနေရာတစ်ခုကနေနှုတ်ဆက်ပါတယ်သုံးဘက်ခန့်မိတ်ဆွေများနဲ့မတွေ့ခဲ့ပဲဘလို့များနေခဲ့တဲ့အတွက်ကြောင့်တောင်းပန်ပါတယ်ကျွန်တော်အနေနဲ့ဆိုရှယ်မီဒီယာပေါ်မှာတက်မလာဖြစ်ပေမဲ့မြေပြင်မှာလုလုရနိုင်တဲ့အစိတ်ပိုင်းတွေလုလုရသမျှဒီမန်းချက်တွေကိုကောင်းထည့်ပေါ်နေပါတယ်ဒီကနေ့ကျွန်တော်ပြည်သူတို့သူသဖြင့် sorry အင်ဂျင်နိုင်ငံများတို့ရည်ရွယ်တဲ့မေတ္တာရက်ခံချက်နဲ့ပြည်သူကိုစားယူဆသဘောထားချက်တွေကိုတင်ပြခွင့်ပြုပါလက်ရှိမြန်မာနိုင်ငံရေးလူ့ဥတော်လိုင်းရေးအခြေအနေကတော့အများပြည်သူနိုင်ငံတကာအစိုးရထုတ်ပြန်တင်ပြနေကြတဲ့အတိုင်းပါပဲတော်လိုင်းရေးချိန်အမြင့်ဆုံးဖြစ်ပါတယ်ပြီးတော့လည်း3နှစ်လောက်နောက်ွယ်ကလက်တယ်ဘယ်သူမှမသိခဲ့တဲ့အနေအထားအနေကျွန်တော်တို့ပြည်တော်စုနိုင်ငံတော်ကြီးအခုလိုဖြစ်သွားအောင် PPE စီစဉ်ဖန်တီးခဲ့တယ်လို့ယူဆနိုင်ွယ်ရှိတဲ့လက်တယ်တွေလည်းပေါ်ထွက်လာတဲ့အခြေအနေဖြစ်ပါတယ်အခုဆိုရင်ဖက်စစ်ဆွေရှုံးမိစ္ဆာမင်းအောင်လိုင်းအုပ်စုဟာသူ့ရဲ့နောက်ွယ်မှာဘသူရှိလဲဆိုတာဘလို့မှဟန်ဆောင်မနှားနိုင်တော့ပဲဖွင့်ဟထုတ်ပြန်ပြီးတော့မြန်မာပြည်သူတိုင်းဒေသတရက်လုံးကိုပြပအားကိုနဲ့ထင်တိုင်းဆိုးသွမ်းလာတဲ့အနေအထားရှိနေပြီဖြစ်ပါတယ်ပြပဆိုတဲ့နေရာမှာအခုကျွန်တော်တို့ရဲ့အင်ဂျင်နိုင်ငံတစ်ခုဖြစ်တဲ့တေကွန်မြူနစ်ပါတီအစိုးရကထောက်ပံ့မှုကိုပေါ်ပေါ်တင်တင်ထုတ်ပြန်ကြေညာလာပြီးတေကွန်မြူနစ်အစိုးရကထောက်ပံ့ပေးတဲ့ဖျားပြင်းဘုံလက်နက်ဒရုန်းဘုံဒီစတာဒီနဲ့ပြည်သူအရက်သူအရက်သားပါမကြံရရဆက်ဆက်ဘုံကျဲတပ်ဖြတ်နေတဲ့အချိန်လည်းဖြစ်ပါတယ်ဒါပေမဲ့ဖက်စစ်မင်းအောင်လိုင်းအုပ်စုဟာတရုတ်နဲ့တေကွန်မြူနစ်နဲ့ရုရှားကွန်မြူနစ်ကွန်မြူနစ်နိုင်ငံတွေရဲ့အထောက်ပံ့နဲ့ထင်တိုင်းဆိုးသွမ်းဖို့နိုင်ငံရေးတစ်ခုလုံးကိုချနှင်းရောင်းစားဖို့သူစ조사ပြီမဲ့လဲသူအတွင်းထဲမှာအထူးသဖြင့်သူ့ကိုထောက်ခံခဲ့မှုတဲ့မျိုးသားရေးဝါဒီတွေမျိုးချစ်စိတ်ရှိတဲ့သူတွေအားလုံးရဲ့အမုန်းတရားကိုလည်းသူဟာဘက်ကံတံပြန်ရင်ဆိုင်နေရတဲ့အခြေဖြစ်တယ်။ဘီသူတိုင်းဒေသတရားလုံးကလည်းဖက်စစ်တော်လှန်ရေးအဖြစ်ခြေမုံတိုက်ခိုက်နေကြသလိုသူကိုယုံမှတ်ပြီးတော့မျိုးသားရေးများဆောင်ရွက်လာနိုင်လိမ့်မလားဆိုပြီးမျှော်လင့်ထောက်ခံခဲ့ကြဘူးတဲ့မဘာသာခေါ်မျိုးသားရေးဝါဒီများရဲ့အခုဆိုရင်သူတို့အင်မတန်ယုံရှာမုန်းတီးတဲ့တရုတ်ကွန်မြူနစ်သို့မဟုတ်နိုင်ငံခြားပြည်ပအားကိုးတဲ့လုပ်ရက်ကိုသူတို့ယုံကြည်ခဲ့မှုတဲ့ခေါင်းဆောင်မင်းအောင်လှိုင်ဖက်စစ်အုပ်စုကိုယ်တိုင်ကပေါ်ပေါ်တင်တင်ထုတ်ပြန်လာပြီးပြည်ပအားကိုးနဲ့ထင်တိုင်းဆိုးသွမ်းလာတဲ့အထက်မှာအခုဆိုရင်မရမနေလူသူစုဆောင်းဖို့မိဆက်ဆိုသူတို့ရဲ့ပြူရွာတွေမဘာသာမျိုးသားရေးထောက်ခံသူတွေကိုအတင်းအဓမ္မဖမ်းဆီးနေတာတွေအတင်းအဓမ္မပြန်ပေးဆွဲပြီးတော့ငွေကြေးတောက်ခံနေတာတွေကိုကြောကော့အောင်ခံလန်ရတာမို့လို့သူတို့မျိုးသားရေးဝါဒီတွေကဘယ်ပြန်လဲဒီဆန့်ကျင်လာတဲ့အနေအထားဖြစ်ပါတယ်အဲ့တော့မင်းအွန်လိုင်းအနေနဲ့စုပ်စုစာယူဖြစ်ပြီးသူရဲ့ထောက်ခံခဲ့မှုတဲ့အဝင်းဝိုင်းကကူကသူ့ကိုဆန့်ကျင်နေတယ်သူ့ကိုဆန့်ကျင်လက်ဆအဝင်းဝိုင်းတွေဘက်ကလည်းအခုဆိုရင်အလုံးပြကြတဲ့အတိုင်းစစ်တင်တန်းတွေနေရာအနှံ့မှာလူငယ်တွေရဲ့တကြွဖြတ်လိုက်ရဲ့ရဲ့ဒိုးကြညညွတ်စီးလုံးယုံကြည်စိတ်အပြည့်နဲ့အမှန်နဲ့တရားအတွက်တိုက်ပွဲဝင်မယ်ဆိုတဲ့ပြည်သူတိုင်းသားလူငယ်တုအများစုရဲ့ဒေါ်လာရေးနေပယ်တွေမှာစစ်တင်တန်းတွေတခဏတနာကွဲချီကျင်းပဆင်းရင်ဆင်းသက်နေတာတွေဟာအင်အားတဖြည်းဖြည်းကြီးထွားလာပြီးအခုဆိုရင်တိုင်းသား ERO ကြီးတွေကလည်းပဲယုံကြည်မှုရှိရှိနားလည်မှုရှိရှိနဲ့ကျွန်တော်တို့တိုင်းသူသားခေါင်းဆောင်တွေအားလုံးတိုင်းသားပြည်သူလူထုတရားလုံးစီးလုံးညညွတ်လက်တွဲပြီးဒီကျွန်တော်တို့ရဲ့မြေပေါ်မှာနှစ်ပေါင်း80ကျော်ကြာခြေကုပ်ယူတက်ဆိုးရှိခဲ့တဲ့ဖက်စစ်ဂျမ်းဖက်အာနာရှင်စနစ်ကိုအမြင့်ပြတ်အောင်ငါတို့လက်ထက်မှာလုံမရမယ်ဆိုတဲ့ယုံကြည်ချက်တွေနဲ့စုဖွဲ့တိဆောက်လာတဲ့အတွက်ကြောင့်လက်နက်အင်အားတွေလည်းပဲခဲယမ်းအင်အားတွေလည်းပဲစစ်ရေးအတွေ့အကြုံတွေလည်းပဲပုံမတိုးမြင့်ထိုင်လုံလာတဲ့အနေအထားဖြစ်တယ်လူငယ်တို့အင်အားတရားလုံးလည်းကျွန်တော်တို့ဘက်မှာရှိနေပြီအဲ့တော့ဖက်စစ်မင်းအွန်လိုင်းအုပ်စုဟာမရမနေအတင်းအဓမ္မဖမ်းဆီးစစ်ထဲသွင်းထားတဲ့သူ့ရဲ့တပ်သားတစ်တွေနဲ့ဒီဦးနဲ့ရုရှားကထောက်ပံ့ပေးထားတဲ့ဖျားပြင်းလက်နက်တွေကိုတုံးပြီးတပီလုံးကိုမိလောင်လိုက်ပြချ sorry တပီလုံးဆိုတဲ့နေရာမှာတရုတ်
နိုင်ငံကပိုင်တဲ့တရုတ်နိုင်ငံကိုထိုးအပ်ရောင်းချထားတဲ့တရုတ်နိုင်ငံကိုနှိရှေငားယမ်းထားတဲ့တရုတ်နိုင်ငံကိုတခိုးစည်းနဲ့ဈေးပေါင်ကျိုးအနှင်းထားတဲ့လူငန်းလုပ်ွက်နေရာတွေမှာအပဒီပြည်လုံးကိုမီးလောင်တိုက်သွင်းဖို့စူးစမ်းသွားမှာဖြစ်တယ်အဲ့တော့မီးလောင်တိုက်သွင်းဖို့စူးစမ်းမယ်ဆိုတော့ဒီပြည်လုံးထဲမှာရခင်တပ်မတော်ကိုပြည်ချစ်တပ်မတော်မြမတပ်မတော်ပြည်ထောင်စုယူအပ်ွယ်မဲ့တပ်မတော်လို့ယုံကြည်ပြီးပါဝင်ထမ်းဆောင်ခဲ့မှုတဲ့စစ်တီဟောင်းနေရာရှိဟောင်းကြီးတွေရဲ့ပိုင်ဆိုင်မှုတွေနေရာတွေကမကြက်ဘူးဆိုအားလုံးသိကြတဲ့အတိုင်းပြီးတော့ဒီမှာဘူဂျိုဟောင်းဝင်းကြီးဟောင်းနေအိမ်မျိုးဘူရိုသားနဲ့ထိုးဖြတ်နေတာမကြံနော်မီလောင်နဲ့ပြာကျသွန်းအားမေဆိုတဲ့အဲထဲမှာအမျိုးသားရေးထောက်ခံသူတပ်မတော်ထောက်ခံသူတွေဆိုတဲ့လူတွေပါမကြံတပီလုံးပြာချသွားမေဆိုတဲ့အဲထဲမှာမင်းအွန်လိုင်းဘဘကြီးကိုထောက်ခံပါတယ်ဒီမိုကရေစီအနေကိုမုန်းတီးလို့ပါဆိုပြီးကိုးကွယ်ခဲ့ကြဘူးတဲ့လူတွေပါမကြံအားလုံးပြာကျမဲ့အဲထဲမှာပါမှာပါမင်းအွန်လိုင်းဘာဖြစ်လဲသူသားအာနာဆက်ရအောင်တရုတ်ကွန်မြူနတီနဲ့ရုရှားကထောက်ခံထားပါတယ်ရုရှားပြုတ်လွတ်ချင်တာလို့ရုရှားစစ်တပ်ရုရှားစစ်တမောတဝဲတင်းသားကြီးကတရုတ်ကြောက်ဖြူတရုတ်ပုတ်ကျွန်းတိုက်တာလို့လောလောဆယ်သူအာဏာရဖို့သာရည်ကြီးတယ်ဆိုတဲ့ပုံကြီးနဲ့လုံနေတဲ့အချိန်မှာကဘာကြီးဟာတတိယကဘာစစ်ကိုချင်းနှင်းနေတဲ့စီးရိတ်စင်ငွေတွေတန်းလာပြီးဖြစ်ပါတယ်အဲ့တော့စကားမဆက်ကျွန်တော်လူမျိုးရေးအမုန်းတရားတွေတုံးစော်ပြောကြတာမဟုတ်ဘူးလို့ပထမဆုံးဝန်ခံပါရစေကျွန်တော်အားလုံးတင်ပြထားပါတယ်ကျွန်တော်ကိုယ်ထဲမှာတရုတ်သွေးเนาะကျွန်တော်55ရာခိုင်နှုန်းလောက်ရှိပါတယ်ကျွန်တော်ဖခင်ဘက်ကတရုတ်မျိုးနွယ်တွေဆိုတဲ့အကြောင်းလေးကျွန်တော်ပြောခဲ့ပါတယ်ဒါပေမဲ့ကျွန်တော်မှာရွေးချယ်လို့မရတဲ့သွေးဘာပဲရှိခဲ့ရှိခဲ့ကျွန်တော်တို့ဟာမြန်မာနိုင်ငံသားမြန်မာပြည်တော်စုကောင်းဖို့မြန်မာတိုင်းသားအားလုံးနဲ့အတူတူအေးတူပူမြကောင်းတူဆိုးဖက်နေခွင့်နဲ့လွတ်လပ်သောနိုင်ငံတော်တည်ရအောင်တည်ဆောက်မယ်တာဝန်ရှိသူလူသားတစ်ယောက်အနေနဲ့ကျွန်တော်ပြောတာဖြစ်တဲ့အကြောင်းလူမျိုးရေးမပါဘူးအဲ့တော့တရုတ်သွေးနှော်ထားတဲ့ကျွန်တော်တို့မြန်မာနိုင်ငံမှာမွေးဖွားတဲ့တရုတ်လူမျိုးຫນွေဝင်နေလေအများအများတန်းလက်ချီရှိကြပါတယ်ဆိုတော့ကျွန်တော်တို့ဟာလူမျိုးရေးမုံတရားကိုဆိုတာမဟုတ်ဘူးတရုတ်ကွန်မြူနစ်အစိုးရရှီချင်းဖင်အစိုးရရဲ့ပြောခဲ့မှုသောစကားတွေမတည်တာတရုတ်တမျိုးသားလုံးရဲ့ဂုံတိတ်ခါကိုထိခိုက်စေတဲ့လုပ်ရက်တွေကိုပောက်ဖော်ဝါဒဆိုပြီးတွေးကြော်ခဲ့ပြီးဘယ်သူကအစဖောက်ပြန်ခဲ့တယ်ဆိုတဲ့အဖြေကိုပြပြလိုတာဖြစ်တယ်အခုသူတို့ရဲ့နောက်ဆုံးထုတ်ပြန်ချက်ကတရုတ်ရဲ့အကျိုးစီးပွားထိခိုက်တာမှန်သမျှကိုလက်မခံဘူးတရုတ်မုံဒီရင်ဆောင်ရွက်ကျိုးကိုလုံးဝလက်မခံဘူးလို့တရုတ်ကွန်မြူနစ်အစိုးရဘက်ကထုတ်ပြန်လာတာကျွန်တော်တို့ကြားသိရပါတယ်ဆိုတော့လက်ရှိကျွန်တော်တို့နိုင်ငံဖြစ်နေတဲ့အခြေအနေကိုပြန်ကောက်သိန်းကောက်ကြည့်အောင်အေးစေးတည်ငြိမ်နေတဲ့2015-2020ဆက်လက်ပြီးတော့2020နဲ့2025အတွက်မောင်းတင်ပြီးတော့တပီလုံးရုန်းကန်ကြဖို့စူးစမ်းပြင်ဆင်နေတဲ့အချိန်မှာလက်ရှိဖက်စစ်မိတ်ဆာမင်းအွန်လိုင်းကိုအာဏာသိမ်းအောင်ဘာကြောင့်တရုတ်ကွန်မြူနစ်ခေါင်းဆောင်တွေကထောက်ခံမီးစိမ်းပြခဲ့ပါမလဲပထမတစ်ချက်ဖက်စစ်မိတ်ဆာတွေကိုတရုတ်ကွန်မြူနစ်အစိုးရကလက်မခံရင်မင်းအွန်လိုင်းဘာမှမလုပ်ရခဲ့ဘူးဘာကြောင့်စတင်ပြီးတိုင်းပြည်ဖျက်ဖို့မိတ်ဆာလက်ကိုအာဏာအပ်ခဲ့ပါလားမိတ်ဆာကိုဘယ်သူမှအထူးသဖြင့်လိုလားတဲ့လူသားစိတ်ရှိပြီးမိသူမှလက်ခံမှာမဟုတ်ဘူးဆိုတာတိတိနဲ့မိတ်ဆာကိုစတင်မွေးမြူခဲ့တဲ့တရုတ်ကွန်မြူနစ်ခေါင်းဆောင်နေသားလင်းစတင်ပြီးတော့တရုတ်တမျိုးသားလုံးကိုချိုးဖောက်ခဲ့သူတွေဖြစ်တယ်တရုတ်တွေအပေါ်မှာမြန်မာပြည်တော်စုသားတရက်လုံးကမုံတီးရွန်ရှာလူစိတ်ပေါ်ပေါက်လာအောင်စတင်ရန်ဆခဲ့တာတရုတ်ကွန်မြူနစ်ခေါင်းဆောင်တွေနဲ့ဖက်စစ်မင်းအွန်လိုင်းအုပ်စုသားဖြစ်တယ်ဒါကိုတမိုင်းဆာမင်းနာအမှန်လေးပေါ်ထွက်လာတဲ့ချိန်မှာပွင့်မှုလင်းလင်းပေါ်ထွက်လာမှာဖြစ်တယ်ကျွန်တော်ကတရုတ်မုန်တီးရေးဆိုလိုတာမဟုတ်ဘူးတရုတ်သွေးပါသူတယောက်အနေနဲ့တရုတ်ကွန်မြူနစ်ဝါဒရဲ့ဆိုးရွားသောဖက်စစ်မိတ်ဆာဝါဒကိုကဘာမြေမှာပြန်လည်ခေါင်းထောင်လာစေဖို့ရုရှားပူတင်ကိုမြှောက်ပေးတယ်မြောက်ကိုရီးယားဝက်ကလေးကိုမြှောက်ပေးတယ်ဖက်စစ်မိတ်ဆာမင်းအွန်လိုင်းကိုမြှောက်ပေးပြီးတော့ကဘာကြီးမှာဖက်စစ်အယူဝါဒတကြောပြန်ခေါင်းထောင်လာအောင်နောက်ွယ်ကမြှောက်ပင့်ပေးပြီးတရုတ်နိုင်ငံတရုတ်လူမျိုးသားကြီးပွားချမ်းသာစေအိန္ဒိယနိုင်ငံတွေအားလုံးငွဲပြကြမီးလောင်တိုက်သွင်းစေဆိုတဲ့အယူဆနဲ့လုပ်နေတဲ့လူမဆန်သောအယူဝါဒကိုဥဆောင်နေသူငို့လို့တရုတ်နိုင်ငံသားတွေကိုလည်းပဲစာနာတဲ့စိတ်ထားနဲ့တရုတ်ကွန်မြူနစ်ပါတီရဲ့ဆက်သွားမဲ့ကဘာစစ်ဖြစ်လောက်ဒီထိတတိယကဘာစစ်ဖြစ်တော့မီအထိအတ္တလောဘမာနကြီးမားမှုကြောင့်နောက်ဆက်တွဲတရုတ်တမျိုးသားလုံးလည်းတက်ရောက်လာနိုင်ကြီးရှိတယ်ဆိုတာကိုတင်ပြတာဖြစ်တယ်အဲ့တော့ကျွန်တော်တို့ဟာအိန္ဒိယနိုင်ငံခေါင်းကြီးဖြစ်တာကျွန်တော်တို့မျှော်လင့်ပါတယ်ကျွန်တော်တို့ကဘာမြေကြီးမှာရွေးချယ်စရာမရှိဘဲနဲ့
လူအတူတူတစ်ချိန်နဲ့လာဖြစ်ကြတဲ့အချိန်မှာလူသားစိတ်နဲ့ပဲနိုင်ငံချင်းချင်းပေါင်းသင်းဆက်ဆံကြစေချင်ပါတယ်။မိမိရဲ့အယူဝါဒကြီးထွားဖို့အတွက်မိမိရဲ့မျိုးနွယ်စုတစ်ခုကောင်းစားချမ်းသာဖို့အတွက်ကြံသောမျိုးနွယ်ကြံသောအိန္ဒိယနိုင်ငံတွေအားလုံးကိုထောင်းထောင်းချီအောင်မိလောင်နိုင်သွင်းဖြည့်ဆည်းပြီးမှနူးညံ့သောဓမြတို့ရဲ့လောက်ရမျိုးနဲ့ကြီးပွားအောင်လုပ်မယ်ဆိုတဲ့တရုတ်ကွန်မြူနီကေတရုတ်ကွန်မြူနီချစ်ချင်းဖြင့်ဆွေးရခဲ့ဆောင်ရွက်ချက်ကိုကျွန်တော်အနေနဲ့မြန်မာနိုင်ငံသားတယောက်အနေနဲ့တရုတ်ဝင်းတော်ခဲ့ဘူးတော့လူသားတယောက်အနေနဲ့ပြင်းပြင်းထန်ထန်ပြပြသသာဆန့်ကျင်တယ်ဆိုတဲ့အကြောင်းအင်းကြီးချင်းကောင်းဆိုတဲ့အစီအစဉ်နဲ့ကျွန်တော်တင်ပြချင်ပါတယ်အဲ့တော့ကျွန်တော်တို့ဒေါ်လာရေးဘက်ကိုကျွန်တော်တို့ရဲ့အနာဂတ်ဘက်ကိုဆက်သွားကြအောင်ခုချိန်ဒီမှာအားလုံးဟာရှုပ်ထွေးမှုကြက်တဲမှုခါတရံမှာစိတ်ပြက်အားလျှော့ဇေနိုင်လောက်တဲ့ဖြစ်စဉ်ကြုံတွေ့ရမှုတွေရှိပါတယ်ရှိပါတယ်ဒါဖြစ်တတ်တဲ့တော်လိုင်းကြီးကာလတော်တည်းမှာဖြစ်တတ်တဲ့သဘောတဘာဝပါပဲဆိုတော့ဥပမာလေးနဲ့နိုင်ရှင်ကြည့်ရအောင်ကျွန်တော်တို့မာရသွန်ပြေးပွဲတစ်ခုပြေးနေတယ်လို့စိတ်ထဲမှာထားသို့မဟုတ်ဒါတို့တာလတ်ဒါဝေးပြေးပွဲခုကိုကျွန်တော်တို့အားလုံးနိုင်ငံသားအားလုံးဝင်ပြိုင်နေကြတယ်လို့သဘောထားပါတိုင်းပွဲအရှိန်ကြာလာလေပန်းနိုင်ကိုလှမ်းပြီးမြင်လာလေးလေးကျွန်တော်တို့ဖြတ်သန်းလာခဲ့ရတဲ့ခွန်အားတွေကျွန်တော်တို့ရှူသွင်းပြီးတော့မောဟိုက်လာခဲ့တဲ့ဒီစိတ်ပိုင်းဆိုင်ရာတွေအင်မတန်ပင်မနာကျင်ခြေသလုံးတွေနာကျင်နေမဲ့နှလုံးကမခမဲနေအောင်မောနေမဲ့မျိုးလုံးတွေပြာဝေးနေမဲ့စိတ်ကငါဆက်မပြေးကျင်တော့ဘူးမပြေးနိုင်တော့ဘူးလို့အချိန်ချင်းတိုက်နှိုးဆော်ပြီးတော့ပုံခွေလဲသွားခြင်းနေမဲ့ဘန်းနိုင်ကတော့လှမ်းမြင်နေရပြီဖြတ်သန်းလာခဲ့တဲ့ကြီးချမ်းကြီးကြောင့်ကိုခန္ဓာနဲ့စိတ်ပိုင်းဆိုင်ရာအရကျွန်တော်တို့အခက်အခဲဆုံးအခြေအနေကိုကြုံတွေ့ခဲ့ဖူးမှာပါဒါရှိမြန်မာနိုင်ငံရဲ့ဒေါ်လာရေးနှွေးကာလ3နှစ်ကျော်၄နှစ်ကာလချင်းနေတာအချိန်ကလည်းပဲလားတူပါပဲအားလုံးပင်ပန်းကြပါတယ်အားလုံးစည်ကြပါတယ်အားလုံးစိတ်သက်ကြချင်ချင်ဖြစ်ပါတယ်ဘာကြောင့်လဲကဘာကြီးဟာငါတို့ထင်သလိုတရားမျှတမှုတွေအားကိုးရာမရှိပဲသူ့ကိုကြိုးစီးပွားနဲ့သူ့အစုဖွဲ့ဒီကြပဲလုပ်နေကြပါလားငါတို့ပြည်သူလူထုကိုပြည်သူမှပြည်သူပဲရှိတယ်ဆိုတဲ့အားနဲ့ပြည်သူအချင်းချင်းချွေးနေတာတွေနဲ့အသက်တွေဘဝတွေရင်းပြီးထောက်ပံ့ပံ့ဖို့တော်လိုင်းတက်တွေကိုကူညီခဲ့ပြီးတုံ့ပြန်တိုက်ခိုက်နေပါလျက်ကဲနဲ့ဖြစ်အားဖြင့်ဒရိုဖြစ်အားဖြင့်တိုက်လျင်ဓာကြီးတွေနဲ့ငါတို့ရဲဆက်ဆက်ပြီးလုံနိုင်တဲ့ပြာချနေတာကိုကဘာကြီးကကိုပြောက်ပြဿနာအဖြစ်သဘောထားပြီးလစ်လျူရှုနေပါလားငါတို့အင်းကြီးနိုင်ငံတွေဆိုတာဟာလည်းပဲငါတို့နိုင်ငံသားတွေအားလုံးအခုဆိုရင်သုံးသန်းကျော်အိုးမဲ့အိမ်မဲ့ဖြစ်ပြီးတော့အခုဆိုရင်အင်းကြီးနိုင်ငံတွေကိုတန်းနဲ့ချီပြီးတော့ထွက်ပြေးလာတာကိုပြုံးပြုံးကြီးစောင့်ကြည့်ပြီးမြန်မာနိုင်ငံကြီးပျက်စီးသွားဒီထိတုံနေပါဝင်နေမဲ့အိမ်ကြီးချင်းတွေပါလားမတို့နိုင်ငံသားချင်းချင်းတွေမှာလည်းပဲတော်လန်သူတိုက်ခိုက်သူတွေကအသက်တွေဘဝတွေခန္ဓာတွေပိဆက်တိုက်ခိုက်နေပြီမဲ့သောင်းနိုင်မှာပျော်တဲ့ကောင်နဲ့နော်ရေကြော်မှာသွားပျော်တဲ့ကောင်နဲ့ဒီလောက်နိုင်ငံကြီးရဲ့အနာဂတ်ပျက်စီးနေတာကိုကိုနဲ့မဆိုင်သလိုနေပြီးကိုပျော်ဖို့သာငါတို့တဖို့သာသာကြည့်တဲ့လူတစုကြောင့်တချို့သောသူတွေစိတ်သက်ကြကြပါလေ။ဒါပေမဲ့ကျွန်တော်တို့အားလုံးဟာလူသားတွေရှိတဲ့သူအားလုံးဟာနိုင်ငံကမျိုးဆက်တစ်တွေကိုတကယ်ချစ်မြတ်နိုးစိတ်ရှိတဲ့နိုင်ငံသားအားလုံးဟာဘသူတွေဘလို့တရားပြက်ပြက်ဘသူမှတရားပြက်ခွင့်မရှိတဲ့ခေတ်ကိုရအောင်တိဆောက်မယ်ဆိုတဲ့စိတ်နဲ့ဘသူလှုပ်လှုပ်မလှုပ်လှုပ်ကျွန်တော်တို့အတူတူလှုပ်ကြရမယ်အခြေဖြစ်ပါလေ။အိန္ဒိယချင်းကောင်းသည်ဖြစ်စီဆိုးသည်ဖြစ်စီကမ္ဘာကြီးကတရားမျှတမှုကိုဖန်တီးပေးသည်ဖြစ်စီဖန်တီးမပေးသည်ဖြစ်စီကျွန်တော်တို့ဟာဘုရားဆန်စကားနဲ့ပြောရရင် 90 ဖြစ်စေ ချုံးသည်ဖြစ်စေကျွန်တော်တို့ရဲ့ယုံကြည်စိတ်ကိုကျွန်တော်တို့နှလုံးသားထဲမှာထည့်သွင်းပြီးအောင်ပွဲကိုရသည်အထိဘဝပေးကံကြမ္မာနဲ့အသက်ရှင်ခွင့်ရသည်အထိကျွန်တော်တို့စူးစမ်းကြရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ခင်ချက်ကိုတင်ပြရရင်စစ်ကြုံဘဝနဲ့ခေါင်းမော့ပြုံးပျော်မနေခြင်းဘူးနော်စစ်ကြုံဘဝနဲ့ခေါင်းမော့ပြုံးပျော်မနေခြင်းဘူးအေးလွတ်လပ်တဲ့ဘဝနဲ့အလံလွှမ်းသည်ဖြစ်စေမလွှမ်းသည်ဖြစ်စေအသက်မဲ့ခန္ဓာကိုယ်ဖြစ်သွားသည်ဖြစ်စေလွတ်လပ်သောဘဝနဲ့ပဲသိခြင်းဒါပဲအကျွန်တော်တို့ရဲ့ကျွန်တော်ရဲ့ယုံကြည်ချက်ဖြစ်တယ်ဘယ်သောအခါမှာအာနာရှင်ရဲ့ကျွန်းစစ်ကျွန်းလူမျိုးတူချင်းပြည့်ကျွန်းကျွန်းဘက်မှာပါရပြီးတော့ကိုယ့်ရဲ့လူစိတ်ကိုအငုံစိတ်ဖြစ်ထားပြီးတော့ဒူးထောက်အောက်ကျအသက်ရှင်ရတဲ့ဘဝကိုဘယ်သောအခါမှာကျွန်တော်တို့မျိုးဆက်လက်ထက်မှာမရှိစေရဘူးအေးဒူးထောက်အောက်ကျအသက်ရှင်ရမယ်တိရစ္ဆာန်ကျွန်းသားသားဘဝကိုပြောကျင်တဲ့လူတချို့လည်းရှိကျင်ရှိပါလေ။ဒါပေမဲ့ကိုကိုပြန်စဉ်းစားကြပါ။လူစစ်စွားကိုမရဘဲနဲ့လူထက်အစ်စ်နှိမ့်တဲ့ဒူးလူချင်းချင်းကိုဒူးထောက်ခါစားပြီးတော့ရွှေငွေပလဲအင်ရွှေစိန်ရတနာ
အဖိုးတန်စိန်ခံကစီတနက်ရှိတဲ့ကောင်ကိုအောက်ကျုတ်ဒူးထောက်ခရနေရပြီဆိုကြတဲ့ကခမားချမ်းသာသည်ဟာအပေါ်ရန်သာဖြစ်ပြီးခမားဟာကျွန်းခမားဟာတိရစ္ဆာန်ခမားဟာလူစစ်စစ်ဘဝမရသေးဘူးဆိုတာကိုလွတ်လပ်သောနေရာကလွတ်လပ်သောတိုင်းရင်းသားတိုက်ပွဲဝင်တရွေးကောင်းများနဲ့အတူမြန်မာနိုင်ငံရဲ့88မြို့လွတ်လပ်ပြီးသောမြို့သူမြို့သားများနဲ့အတူမလွတ်လပ်သေးသောနေရာကပြည်သူများအားလုံးကိုရောင်ဒီကိုကျွန်တော်တို့မြင်နေရပြီကျွန်တော်တို့အားလုံးအတူတူရုန်းကန်မှရမယ်ကဘာစစ်ကြီးကချင်းနှင်းလာနေပြီဖြစ်တယ်ဒီထက်ပိုမိုဆိုးဝါးတဲ့စိရိတ်စိတ်ငွေတွေရန်ကုန်မိုင်းငွေတွေကျွန်တော်တို့ဖျက်ဆီးရဖို့ရှိတယ်ကျွန်တော်တို့စိတ်ထားမုံမြအောင်ထားနှလုံးသားကိုမြင့်မြအောင်ကြိုးစားပြီးအသက်ရှင်အောင်ရုန်းကန်ရင်းနဲ့ကျွန်တော်တို့တိုင်းပြည်ရဲ့အနာဂတ်ကိုကျွန်တော်တို့အတူတူထူထောင်ဖို့မကြခင်မှာပြပအာကိုပစိန်ရိုးစိုးသွမ်းနေတဲ့ဖက်စစ်ဘိတ်စာစစ်ရှုံးအုပ်စုကိုအငြင်းသာဆုံးကြီးလည်းနဲ့ဖြစ်စေအကြမ်းတမ်းဆုံးကြီးလည်းနဲ့ဖြစ်စေမြမမြေပေါ်တယ်မကကဘာကြီးပေါ်မှာဖက်စစ်ဝါဒအဆုံးသက်ပျောက်ကွယ်သွားစေဖို့ကျွန်တော်တို့အားလုံးကြီးတဲ့ပိုရုန်းကန်ကြပါစို့အခုတဲ့ပိုစီလုံးကြပါစို့ခေါင်းဆောင်လုံနေတဲ့သူတွေအားလုံးလည်းပဲ၃နှစ်ကျော်ကြာလာပြီဖြစ်တဲ့ကြောင့်အတွေ့အကြုံကောင်းသင်္ကန်းဆောင်ကောင်းတွေရရှိပြီဖြစ်လို့အကောင်းဆုံးပြင်ဆင်ဝန်းမှန်ကြပါစို့ကျွန်တော်တို့အောက်ခြေကလေလက်ကကျိုးပန်းဆောင်ရွက်နေတဲ့တော်လိုင်းတိုက်ပွဲဝင်သူတိုက်ပွဲဝင်ရဲဘော်စစ်တီစစ်မေအားလုံးဒီလည်းပဲစိတ်သက်ခွန်အားလုံးဝရော့ကျမသွားပဲငါအသက်ရှင်သည့်အထိအောင်လံမြည်ရအောင်တိုက်မယ်ဆိုတဲ့ယူကြီးစင်းနဲ့အတူတူကြိုးပမ်းကြမှာဆိုလို့တော်လံမနဲ့ခင်းဖြစ်နှုတ်ဆက်လိုက်ပါတယ်အားလုံးຫນွေဦးတော်လံရေးမှဒီ Federal Democracy ပြောင်းစုအောင်လံသူဒီအထိယုံကြည်စိတ်နဲ့ဆက်လက်တိုက်ပွဲဝင်ကြပါစို့